အားလုံးပဲမင်္ဂလာပါခင်ဗျာ Creation အညာ channel ကနေကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ကျွန်တော် Capcut ဆိုတဲ့ video editing application လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ video လေးတွေကိုပေါ့နော်ကျွန်တော်ကိုယ်တိုင်ရိုက်ထားတဲ့ video လေးတွေကိုကျွန်တော်အယောင်တင်ခြင်းတဲ့အခါကျွန်တော် edit လုပ်ခြင်းတဲ့အခါကျွန်တော်တို့အသုံးပြုလို့ရတဲ့အယောင်တင်နည်းလေးအခြေခံနည်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကျွန်တော်တို့ဒီ video လေးတွေကိုအယောင်တင်ဖို့အတွက်ကျွန်တော်တို့ Capcut application လေးလိုရပါတယ်အဲ့ Capcut application လေးကိုကျွန်တော်တို့ Google Play Store မှာပဲလွယ်လွယ်ကူကူတွားရောက်ထောင်းလို့ရပါတယ်โอเคကျွန်တော်တို့ဒီ Capcut ဆိုတဲ့ application လေးကိုကျွန်တော်တစ်ချက်ဝင်လိုက်မယ်နော်ကျွန်တော် internet ကကျွန်တော်တို့မလိုပါဘူးတခြားသောကျွန်တော်တို့ template တွေပါထဲမှာကျွန်တော်တို့လိုတာโอเคကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ new project ဆိုတာလေးကိုတစ်ချက်ဝင်လိုက်ပါမယ်Okay new project ဆိုတာဝင်ပြီးကျွန်တော်တို့ကို edit လုပ်မဲ့ video တစ်ချက်နှိပ်ပါကျွန်တော် edit လုပ်မဲ့ video တစ်ချက်ရွေးမယ်ပြီးလို့ရှိရင် ADS ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ရွေးလိုက်မယ်ပေါ့နော် Okay ရွေးပြီးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ nature band တွေကိုကျွန်တော်လိုက်ရိုက်ထားတယ် Okay ဒီ nature band လေးတွေကိုကျွန်တော် edit ချင်တယ်edit ချင်တယ်ဒီမှာဆို nature band လေးတွေကလှရဆိုပေမဲ့ကျွန်တော်တို့အယောင်တွေကမှိန်တဲ့နေရာမှိန်လင်းတဲ့နေရာလင်းပြီးတော့နောက် nature band တွေကလည်းဘယ်လိုပြောရမလဲမှိန်ကြီးတွေပေါ့နော်အယောင်တွေကတိတ်ပြီးတော့မလှဘူးအဲ့ဒါကိုကျွန်တော်လှအောင်ကျွန်တော်လုပ်ချင်တယ်အယောင်လေးတွေတင်ချင်တယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြမယ်မပြောပြခင်ကျွန်တော်ဒီအနောက်မှာပေါ့နော်Capcutအသုံးပြုသူတွေအနေနဲ့ဒီနောက်မှာ adding ဆိုတဲ့နေရာပေါ့နော်နောက်ဆုံးပိုင်းမှာအဲ့ဒါပါပါတယ်ဒါတော့သူ Capcutရဲ့ဒီ logo ပေါ့နော်အဲ့ဒါကိုဖျောက်ချင်ကျွန်တော်တစ်ချက်နှိပ်လိုက်အဲ့ဒီ adding လေးကိုတစ်ချက်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ delete ဆိုတာရှိတယ်အဲ့ delete ဆိုတာလေးတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်မပေါ်တော့ဘူးကျွန်တော်တို့ video တွေပဲကျန်တော့တယ် Okay ကျွန်တော်တို့ video အယောင် file ဖို့အတွက်ကျွန်တော်တို့ကတစ်နေရာပဲဝင်ရပါမယ်ကျွန်တော်တို့ဒီအောက်က tools bar လေးတွေကိုကျွန်တော်ဒီဘက်လေးကိုနည်းနည်းဆွဲမယ်ဒီဘက်လေးကိုနည်းနည်းဆွဲမယ်ဒီခိုးဘက်အစွန်ဆုံးမှာ ADJUSD adjust ဆိုတာရှိပါတယ်ဒီဘက်မှာပေါ့နော်ကျွန်တော်ပြမယ် adjust ဆိုတဲ့အားလေးကိုကျွန်တော်တစ်ချက်နှိပ်ရပါမယ်ကျွန်တော် adjust ကိုနှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ brightness တို့ contrast တို့ saturation တို့ပါတော့ပေါ့နော်10ခုကြော်လောက်ကျွန်တော်အယောင်တင်တဲ့ဟာတွေကြီးပဲဒါအယောင်နဲ့ပတ်သက်တာတွေကြီးပဲလုပ်တဲ့ရာ10ခုကြော်လောက်ပေါ်လာတယ်အဲ့အချိန်မှာကျွန်တော်တို့ကကိုလိုချင်တဲ့နေရာလေးကိုရွှေ့ဒီနားလောက်ကဘန်းလေးတွေကိုကျွန်တော်အယောင်တင်နေတဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလေးကိုတစ်ချက်ထောက်မယ်ထောက်လို့ချင်းခုနကကျွန်တော်ပြောခဲ့တဲ့အတိုင်း adjust ဆိုတာလေးကိုတစ်ချက်နှိပ်မယ် Okay ဒီမှာဆိုလို့ရှိရင် adjust ရှိရပါတော့ ADJUSD adjust ဆိုတာရှိတယ်အဲ adjust ဆိုတာလေးကိုတစ်ချက်နှိပ်ပါမယ်ကျွန်တော်ဗီဒီယိုလေးကိုတစ်ချက်ထောက်မယ် adjust ဆိုတာလေးကိုတစ်ချက်နှိပ်မယ်အဲကြလို့ရှိရင်သူအယောင်နဲ့ဆိုင်နေဟာ10ခုကျော်လောက်ပေါ်လာတယ် Okay ဒီမှာဆို brightness ကိုတစ်ချက်နှိပ်လိုက်မယ် brightness တစ်ချက်နှိပ်ပြီး brightness ဆိုတာအလင်းပါညာဘက်ဆိုအရင်လင်းသွားပြီးတော့ကျွန်တော်ဘယ်ဘက်ကိုဆိုမှိန်သွားမယ်ပေါ့နော်ကျွန်တော်တို့ကအယောင်နည်းနည်းလင်းနေတယ်ဆိုတော့ကျွန်တော်တို့အလင်းဘက်ကိုရွှေ့မယ်ပြီးလို့ရှိရင်ဒီ contrast ကိုအောင်လူတို့ညှိပေါ့နော်ဒီဘက်ဆိုဒီညာဘက်ဆိုလို့ရှိရင်လင်းပြီးတော့ဘယ်ဘက်ဆိုမှိန်သွားတယ်ကျွန်တော်ညာဘက်လူနည်းနည်းဆွဲမယ် saturation လည်းအဲ့တိုင်းပါပဲဘယ်ဘက်ဆိုရင်မှိန်ရင်ညာဘက်ဆိုရင်အရင်လင်းသွားတယ်ဒါဆိုနေအရင်ပူတဲ့ပုံစံဖြစ်သွားပြီ saturation ကနေပူတဲ့ပုံစံမျိုးလို့ချင်းတော့ကျွန်တော်တို့ဒီဘက်ညာဘက်ကိုရွှေ့ပေါ့နော် Okay ဒီတိုင်းလေးပဲကျွန်တော်တို့ပုံနည်းနည်းလေးပဲလင်းနိုင်မယ်A4 ရှူဝါးတွေပါတယ်ကျွန်တော်တို့ကိုကလူညှိလို့ရပါတယ်ညာဟိုပါပေါ့နော်အလင်းနေပဲကျွန်တော်ကဒီ3ခုကိုတိတ်မသုံးပါဘူးကျန်တဲ့ဟာတွေကတော့အကုန်သုံးပါတယ် highlight ဆိုတဲ့အဲ့တိုင်းပဲဘယ်ဘက်ဆိုမှိတ်မယ်ညာဘက်ကိုနည်းနည်းလေးလင်းသွားမယ် share တို့ကကြတော့ကျွန်တော်အရေးတွေပါတွေကိုဘယ်ဘက်ဆိုပို့တိုးလာမယ်ညာဘက်ဆိုအရေးတွေပါတွေပျောက်သွားမယ်Okay တမ်းမကကြတော့ကျွန်တော်ဒီဘက်ကကြတော့ကျွန်တော်တို့ဒီအပြာဘက်နည်းနည်းတန်းပြီးတော့ဒီညာဘက်ကြတော့အဝါရောင်ဘက်တန်းတယ်ပေါ့နော်ဒါတော့ညီကိုတို့စိတ်ကြိုက်ထားပါကိုလိုချင်တဲ့အယောင်လေးတွေလိုက်ညှိပြီးတော့ HUV ဟူးကြတော့ကျွန်တော်အယောင်တွေကလုံးဝကွဲထွက်သွားတာသူ့အနေနဲ့ဒါရှုခင်းနေဆိုတော့တိတ်မကွဲဘူးဒီမှာဒီအယောင်လေးကိုဒီဟူးကြဒီဘက်ကိုဆိုရင်စိမ့်မယ်ဟိုဘက်ကိုဆိုရင်နည်းနည်းနီးကျင်ပဲဖြစ်သွားမယ်ကျွန်တော်စိမ့်တဲ့ဘက်ကိုရွှေ့နေတာဆိုတော့ဘယ်ဘက်လေးကိုရွှေ့လိုက်မယ် Okay ကျွန်တော် fake ကကြတော့ဒီဟိုပါဘောနော် screen ကြီးကြဘယ်လိုပြောရမလဲဝါးတယ်အဲ့ဒါယူဟိုတိတ်မတုံးပြီးလို့ရှိရင် vanity ကကြတော့ကျွန်တော်အမှောင်ပေါ့နော်ဒီဘက်ဘယ်ကြတော့ဒီဘေးပတ်လေမှာကျွန်တော်တို့အဖြူလေးတွေဝိုက်ပြီးတော့ဒီညာဘက်ဆိုလို့ရှိရင်အမဲလေးတွေဝိုက်တယ်ကျွန်တော်ကညာဘက်ကိုအမဲလေးနဲ့အုပ်လိုက်မယ် Okay ပြီးလို့ရှိရင်ကျွန်တော်ပြန်ကြည့်မယ်ဗီဒီယိုကူနာနဲ့တူလေးလားပေါ့နော်ကူနာနဲ့မတူတော့ဘူးအခုကျအယောင်လေးတွေလှသွားတယ်လုံးဝတခြားစီဖြစ်သွားတယ်ပေါ့နော်ကူနာနဲ့လုံးဝဒီတိုင်းလေးကျွန်တော်တို့ဗီဒီယိုအယောင်တင်လို့ရပါတယ်ဟုတ်ကဲ့ပါဒီ view လေးကနေညီကိုတို့အတွက်အကျိုးတစ်စုံရရှိရင်ကျွန်တော်တို့ရဲ့ channel လေးကို subscribe နှိပ်ပြီးဘေးကခေါင်းလုံးလေးကိုနှိပ်ခဲ့ပေးပါအောင်เนาะအားလုံးကျေးဇူးတင်ပါတယ်ကဲဒီလောက်ဆိုညီကိုတို့လည်းဒီ adjust ကိုပေါ့เนาะကျွန်တော် adjust ရဲ့အလုပ်လုပ်ပုံကိုနားလေသဘောပေါက်သွားမယ်လို့ထင်ပါတယ်ခင်ဗျာ